အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုလေးထဲမှာတော့ကျွန်တော်ဒီကိုယ့်ရဲ့ channel ကိုပေါ့နော်တစ်ခုမကဘူးဟိုကျွန်တော်တို့ဆိုရင်ဒါ magic zone အပြင်အခြား channel လေးရှိတယ်ပေါ့နော်အဲ့လို channel လေးအစ်စ်ဘယ်လိုထပ်လုပ်ရလဲဆိုတော့ဒီဗီဒီယိုလေးထဲမှာမျှဝေပေးသွားမှာဖြစ်ပါတယ် okay ပထမဆုံးအနေနဲ့ကျွန်တော်တို့ထုံးစံတိုင်းပဲညာဘက်မှာရှိတဲ့ကိုယ့်ရဲ့ channel နော် profile cover လေးကိုနှိပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာရှိတဲ့ setting ပေါ့နော်အဲ့တော့ setting ဘယ်နှခုရှိလဲကျွန်တော်ပြောခဲ့ဘူးလားမှတ်မိမှာပါနော် setting နှစ်ခုရှိပါတယ်အခုဒီနေရာမှာရှိတဲ့ setting ရဲ့ပြီးတဲ့အခါမှာကျွန်တော်တို့ဘယ်ဘက် column မှာကိုယ့်ရဲ့ channel ကိုနှိပ်ပြီးတော့မှပေါ်လာမယ့် setting ဆိုပြီးတော့ okay အဲ့တော့ဒီမှာဒီ setting ကိုနှိပ်ပါမယ်ဟုတ်ပြီနှိပ်ပြီးပြီဆိုတာနဲ့ကျွန်တော်တို့အခုဒီကိုယ့်ရဲ့ဟိုပါပေါ့နော်အကောင့်ကိုလက်ရှိတစ်ခုရဲ့အပြင်နောက်ထပ်တစ်ခုထပ်လုပ်ချင်တယ်ပေါ့နော်အဲ့မှာကျွန်တော်တို့ add or manage channel ပေါ့နော်အရင်ဆုံးသွားမှာတော့ကျွန်တော်က setting ရဲ့ဒီ account ရှိတယ်ပေါ့နော်ဒီ account ရဲ့ဒီနေရာမှာပေါ့နော် add or manage channel ကိုတော့နှိပ်လိုက်မှာဖြစ်ပါတယ် okay နှိပ်လိုက်ပြီဆိုရင်ဒါဆိုရင်ဒါကျွန်တော်မှာ Kyaw Zin Lat 81ဆိုတဲ့ gmail.com ကပိုင်ထားတဲ့ channel တွေပေါ့နော်ဒီမှာဒီဟာတွေပါထပ်ရှိတယ်ပေါ့နော် okay အဲ့ဒီမှာကျွန်တော်ဒီမှာ create a channel ကိုနှိပ်ပြီးပါဟုတ်ပြီ channel name လေးပေးရမှာပေါ့နော် channel name တစ်ခုကျွန်တော်ထပ်ပေးပါမယ်ဒီမှာတော့ကျွန်တော်ကနမူနာအနေနဲ့ MW လို့ပဲရေးလိုက်မယ်နော် MW မြန်မာအမှန်ရဲ့မြန်မာ WHOL and REDAIL retail market MARKET เนาะmarket လို့ကျွန်တော်ပေးလိုက်မယ်ပြီးရင်ဒီမှာတော့နာမည်လေး create ဆိုပြီးတော့နှိပ်လိုက်ပါเนาะဒါဆိုရင်တော့ကျွန်တော်ရဲ့ Kyaw Zin Lat 81ဆိုတဲ့ Gmail ရဲ့အောက်မှာနောက်ထပ် brand account တစ်ခုထပ်ရသွားတာဖြစ်ပါတယ် okay အဲ့တော့ brand account နဲ့ကျွန်တော်တို့ဒီ YouTube channel account ဘာကွာလဲဆိုရင်တော့brand account ဆိုတော့ဒါကျွန်တော် Gmail တစ်ခုကနေမှထပ်ပွားထားတဲ့ channel တွေဥပမာကို YouTube channel 10ခုလိုချင်လို့Gmail 10ခုမလိုဘူး YouTube Gmail တစ်ခုထဲမှာပဲအခုလို YouTube channel ထပ်ပြီးတော့10ခုမကလို့ပေါ့နော်အခုရတော့ကျွန်တော်လည်းအတိအကျတော့မမေးတာဘူးဒါပေမဲ့စာဖတ်ကြည့်လိုက်တဲ့အချိန်မှာတော့သူတို့ကတော့ unlimited လို့တော့ပြောပါတယ်ဒါကြောင့်မို့ Gmail တစ်ခုမှာဒီလို brand account တွေထပ်ခါဖွင့်လို့ရပါတယ်ဒါဆိုကျွန်တော်ထုံးစံတိုင်းပဲကျွန်တော်တို့ channel တစ်ခုထပ်ရသွားတာဖြစ်ပါတယ် brand account တစ်ခုထပ်ရသွားတာပေါ့နော် okay အဲ့တော့ထုံးစံတိုင်းပဲ channel တွေ customize လုပ်မယ် video တွေတင်မယ်ပေါ့နော်ဆက်သွားလိုက်မယ်ဆိုတော့ကျွန်တော်တို့မှာ search ပြီးတော့နောက်ထပ် channel တစ်ခုပိုင်သွားတာဖြစ်ပါတယ် okay အဲ့တော့ဒီဗီဒီယိုလေးကိုကြည့်ပြီးတဲ့အခါမှာကျွန်တော်မေးချင်တဲ့မေးခွန်းလေးကလူတယောက်မှာเนาะ channel Gmail တစ်ခုဖွင့်ပြီးတဲ့အခါမှာ brand account တွေထပ်ဖွင့်နေတယ်ဆိုရင်ဘယ်ကနေတွားရလဲဆိုတော့ကျွန်တော်တို့ comment လေးမှာမှတ်ပေးခဲ့ပါအားလုံးပဲအဆင်ပြေကြပါစေ